အိန္ဒိယနိုင်ငံဟာလွန်ခဲ့တဲ့နှစ်20ကျော်မြန်မာနိုင်ငံမှာဖြစ်ပွားတဲ့ရှစ်လေးလုံးနိုင်ငံအုံချမှုနောက်ပိုင်းမြန်မာဒီမိုကရေစီလှုပ်ရှားမှုကိုတအက်တအားထောက်ခံပေးခဲ့ကြပါတယ်။ဒါပေမဲ့အရှိမြုံမူဝါဒကိုထောင်960နှစ်ခုနောက်ပိုင်းချမှတ်တဲ့အခါမြန်မာအာဏာရှင်စစ်အုပ်စုနဲ့အဆက်ဆံတွေထူထောင်လာခဲ့ပါတော့တယ်။နောက်ပိုင်းမှာနှစ်နိုင်ငံကောင်းဆောင်တွေဟာချစ်ချည်ရေးနဲ့က
ဒီမောင်အင်းနဲ့အဖွဲ့နယူးဒေလီကိုအလဲပတ်လာခဲ့တဲ့အခါရခိုင်ပြည်နယ်စစ်တွေစစ်ကမ်းပြန်လဲတိဆောက်ဖို့နဲ့နှစ်နိုင်ငံကုန်သွယ်ရေးရင်းနှီးမြှုပ်နှံမှုဆိုင်ရာသဘောတူစာချုပ်တွေကိုလည်းလက်မှတ်အေးထိုးခဲ့ကြပါတယ်။နှစ်နိုင်ငံဆက်ဆံရေးကောင်းနေချိန်မှာပဲလွန်ခဲ့တဲ့3လကမြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်ဆန်းစုကြည်နေအင်ကိုအမေရိကန်နိုင်ငံသားတဦးကတိတ်တဆိတ်ဝင
Roshadu, India Parliament, a map way, IPFDB, Usaude, a Matia Joga, Don Sansu Gilumia, Pia Pibune, Nemasi Soyane, Sassan Yipian Le Tong Debu, India Soyago, I don't like Bare. Digesan a better be Parliament Matu Pite, Mr. Dirajaga. ลูกกรีนเนี่ยชุบออกไปปิดดูเรียบอพี่เนี่ยนามกาวดิโมคราซีเปียงแลบ่วะญินเซนนี่แหละญมาเสียซวยอ่ะปองอินเดียซวยอ่ะนี่เนี่ยปิดเต็มช่องชะเต็มมาเลยอีพีเอฟดีบีโกอู้ส่องตูชะระจุซีก็ตรุลุตอแมอภွဲ့อนีเนี่ยอินเดียปิดดูเรียญมาดิโมคราซีเยโกอายุไส้ละอ๋อปอมอเลาะส่องนี่เด้โหลสุบาเร I want government of India does is its own. Government has not yet understood. ဒီနေ့နိုင်ငံဟာဒီမိုကရေစီရဲ့အနှစ်သာရကိုနားမလည်သေးပါဘူး။ဝန်ကြီးချုပ်မန်မိုဟန်ဆင်းက American and Bubon Sang Yabido, Kabatuan Democracy Tonga, Losang Me, Lubiobime, a good dido, a dejoja luta, Michi Debon. India Soyan in it, Piduluri at the border of Yang Yahu Lubare. IPF DBGO, Natanga Huni, Dizimala Runga, Neuro New Daily Muma, Puezike Bare. Dinika Sabi, a poem in Apomo to Chetwaye, India Parliament, Yama Yasuni Nambu, Joban Dwame Lutia Bare. ဒီလဆက်တည့်ရက်နေ့မှာဒေါ်ဆန်းစုကြည်ကိုဖြစ်တန်စီရင်တော့အိန္ဒိယပြည်ပဝင်ကြီးဌာနရဲ့ဝက်ဆိုက်မှာမြန်မာနိုင်ငံရေးပြုပြင်ပြောင်းလဲဖို့အမျိုးသားပြန်လည်တင်းမြစ်ရေးအမြင်လုပ်ဖို့မြင်တွေ့လိုတယ်လို့ဆိုထားပေမဲ့လည်းဒီထက်ပိုမိုတဲ့ဝေဖန်ချက်မျိုးတော့မပေးခဲ့ပါဘူးအကဲခဲအများကတော့အိန္ဒိယနိုင်ငံအနေနဲ့မြန်မာရေးကိစ္စမှာရှေ့ဆက်ပြီးဘယ်လိုစခန်းသွားမယ်ဆိုတာကို